နောက်ကတော့ကိုဆင်ချင်းခွန်အားယူကြတဲ့ခရစ်တော်၌ညီကိုမောင်မောင်များအားလုံးမင်္ဂလာပါဒီနေ့ပဂတိစိတ်ဆိုတဲ့အချက်ကလေးနဲ့နောက်ကတော့ကိုဆင်ချင်းသွားချင်ပါတယ်ပဂတိစိတ်ဆိုတာရှိတဲ့စိတ်ဖြစ်ပြီးတော့မှမူလပုံမှန်ရှိနေတဲ့စိတ်ကိုပြောတာဖြစ်ပါတယ်အာဒံနဲ့ဧဝဖျားစကားကိုနားထောင်နေတဲ့အချိန်တွင်းမှာသူတို့မှာပဂတိစိတ်ရှိခဲ့ပါတယ်ကြောက်ရွံ့တဲ့စိတ်မရှိခဲ့ပါဘူးပုံမှန်သွားလာနေထိုင်နိုင်ကြပါတယ်ပြာသခင်ရဲ့တခုတည်းသောပညတ်ကိုချိုးပေါက်ပြီးတဲ့အခါမှာတော့ပဂတိစိတ်ကပျောက်သွားပါတယ်။အဲ့နေရာမှာဘာစိတ်ဝင်လာတယ်လဲဆိုရင်ကပောက်ချံအခိုင်းတုံးငယ်၈ကနေ73ကိုကြည့်မယ်ဆိုရင်မလုံခြုံတဲ့စိတ်ကြောက်တတ်တဲ့စိတ်အပြစ်တင်တဲ့စိတ်တွေဝင်လာခဲ့ပါတယ်။ဖျားစကားကိုနားထောင်နေရကနေပြီးတော့မှစာတန်ရဲ့အလိန်အညာနောက်ကိုလိုက်တဲ့အခါမှာစာတန်လွမ်းမိုးမှုအောက်ကိုရောက်သွားပါတယ်။စာတန်လွမ်းမိုးတဲ့အတ္တဟာလုံခြုံမှုမရှိပါဘူးဒါကြောင့်မလုံခြုံတဲ့စိတ်ကြောက်တတ်တဲ့စိတ်အပြစ်တင်တဲ့စိတ်တွေဖြစ်လာပါတယ်ကျွန်တော်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15ကိုကျွန်တော်ကြည့်မယ်ဆိုရင်ရှောလူဘရင်ကိုဘုရားသခင်ကအာမလက်လူမျိုးကိုရှင်းရှင်းဖျက်ဆီးခိုင်းပါတယ်ဒါပေမဲ့ရှောလူဘရင်ကရှင်းရှင်းမဖျက်ဆီးဘဲကောင်းတာတွေကိုခြံထားပါတယ်အာမလက်ဘရင်ကိုလည်းမတတ်ဖက်နဲ့ခြံထားခဲ့တယ်ဘုရားသခင်ရဲ့အလိုတော်ကိုတဝက်တစ်ပြက်လှုပ်ဆောင်ခြင်းဟာကြည့်ရတဲ့နာခံခြင်းလို့ကျွန်တော်တို့မပြောနိုင်ပါဘူးအလိုတော်ကိုတဝက်တစ်ပြက်လှုပ်ခြင်းဟာနာခံခြင်းလုံးဝမရှိတဲ့အတ္တပဲဖြစ်ပါတယ်ပြောရမယ်ဆိုရင်ဘုရားသခင်ရဲ့အလိုတော်ကိုစိတ်တဝက်နဲ့ပဲလှုပ်တယ်ကျန်တဲ့ဇာတိစိတ်တဝက်နဲ့ဘုရားသခင်ရဲ့အလိုတော်ကိုငင်းပယ်လိုက်ခြင်းပဲဖြစ်ပါတယ်ဒါကြောင့်ဘယင်လျှော့လူပါအပြောခံရတယ်လဲဆိုရင်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး15အငယ်23မှာငင်းဆန်သောသဘောသည်နတ်ဆိုးနှင့်ပေါင်းချင်းကဲ့သို့၎င်းခိုင်မာသောစိတ်သဘောသည်ဘေးတင်တစားကိုတုံးချင်းကဲ့သို့၎င်းအပြစ်ကြီး၏လို့ပြောထားပါတယ်။သင်သည်ထာဝရဘုရား၏စကားတော်ကိုပေသောကြောင့်ထာဝရဘုရားသည်ရှင်ဘုရင်အရာကိုနှုတ်၍သင်ကိုပေတော်မူပြီလို့ရှမွေလကပြောလိုက်ပါတယ်။ဒါကြောင့်ဓမ္မရာဇဝင်ပထမဆောင်အခန်း26အငယ်23မှာနာခံခြင်းမရှိတဲ့ရှင်ဘုရင်လျှောလူရဲ့အတ္တဓာတ်ကိုဘုရားသခင်ရဲ့အခွင့်အာဖြင့်ဆိုးတဲ့ဝိညာဉ်တွေနောက်ဆက်တက်တယ်ဆိုတာကိုတွေ့ရပါတယ်။အဲ့ဒီအခါမှာဒါဝိဒ်ကနေပြီးတော့မှစောင့်တီးပြီးတော့မှဘုရားသခင်ကိုချီးမွမ်းတဲ့အာဖြင့်လျှောလူရဲ့စိတ်ကိုတက်တာစေပါတယ်။ဆိုးတဲ့ဝိညာဉ်ထွက်သွားတဲ့အခါမှာလျှောလူရဲ့စိတ်ကလည်းပဲပဂတိစိတ်ကိုပြန်ရပြီးတော့မှချမ်းသာခြင်းကိုပြန်ခံစားရပါတယ်။ယုံကြည်သူရဲ့အတ္တဓာတ်မှာလည်းပဲဘုရားသခင်ရဲ့အလိုတော်ကိုဆောင်တယ်လို့လို့နဲ့တဝက်တစ်ပြက်သာလှုပ်တက်တာမျိုးကိုသတိထားမှာဖြစ်ပါတယ်။ဘုရားအလိုတော်ကစိတ်လုံးတဝက်သာဆောင်ပြီးတော့မှစိတ်လုံးတဝက်ကကိုယ့်ရဲ့ဇာတိအလိုအတိုင်းသွားလာလှုပ်ဆောင်နေမယ်ဆိုရင်တော့ဘုရားသခင်ကကြိုက်မှာမဟုတ်ပါဘူး။ဒန်ယေလအခန်းကြီး၄ထဲမှာနေဘုခနေဇာဘုရင်ရဲ့ပဂတိစိတ်ပျောက်သွားတဲ့အဖြစ်အပျက်ကိုတွေ့ရပါတယ်။နေဘုခနေဇာဘုရင်ဟာတနေ့မှာအိပ်ပျော်နေတဲ့အချိန်မှာအိမ်မက်ကိုမြင်မက်ပါတယ်။အဲ့ဒီအခါမှာအိမ်မက်ရဲ့အနက်ကိုတခြားပညာရှိတွေမဖော်ပြနိုင်ပေမဲ့တန်ရှင်သောဘုရားသခင်ရဲ့ဝိညာဉ်တော်နဲ့ပြည့်စုံတဲ့ဒံယေလကဘုရားသခင်ရဲ့အိမ်မက်အနက်ကိုဖော်ပြခဲ့ပါတယ်။အိမ်မက်ကတော့ဒံယေလအနာဂတ်ကျမ်းအခန်းကြီး၄အငယ်၁၀ကနေ၁၈ထဲမှာဖော်ပြထားတဲ့အတိုင်းပဲတပင်အကြီးကြီးရှိပြီးတော့မှခုတ်လဲခံရမယ့်အကြောင်းတင်းငုပ်ပဲကြံပြီးတော့မှတန်ကျိုးကြီးဝါကျိုးနဲ့ချီနှောင်တယ်လို့နှုတ်တဲ့မြက်ပင်မှာခုနှစ်နှစ်ပတ်လုံးမိုးဆူဆူချင်းခံရမယ့်အကြောင်းတရိတ်ဆန်တွေနဲ့အတူမျက်စားပြီးတော့မှလူစိတ်သဘောပြောက်တရိတ်ဆန်သဘောနဲ့ပြည့်စုံမဲ့အကြောင်းမြင်မဲ့ပါတယ်ဘုရားသခင်ဖွင့်ပြခြင်းအပြင်ဒံယေလကအိမ်မက်ရဲ့အနက်ကိုပြန်ပြောတဲ့အခါမှာတစ်ပင်ကြီးဟာနေပုခန်နီစာဘရင်ကိုပြောတာဖြစ်ပြီးတော့မှဘုရားသခင်ကလောကီနိုင်ငံအရရက်ကိုအုပ်စိုးတဲ့အကြောင်းပြီးလို့တဲ့သူကိုပြီးနိုင်ကြောင်းနေပုဂ္ဂနေဇာဘရင်တိလာတဲ့အတိုင်းခုနှစ်နှစ်ကြာတဲ့အထိလူစိတ်ပြောက်ပြီးတော့မှတရိတ်ဆန်လူဖြစ်ပြီးတော့မှနွားလူမျက်စားမဲ့အကြောင်းတွေကိုပြောပြပါတယ်။ဒါဟာနေပုဂ္ဂနေဇာဘရင်ကိုနှိမ်ချတဲ့စိတ်လုံးနဲ့ဘုရားသခင်ကိုတီးဖို့ဘုရားသခင်ကအိမ်မက်အားဖြင့်ကြိုတင်ဖော်ပြသွန်သင်ခဲ့ခြင်းပဲဖြစ်ပါတယ်။ဒါပေမဲ့အဲ့ဒီအိမ်မက်ရဲ့သွန်သင်ချက်ကိုတစ်နှစ်လောက်ကြာတဲ့အခါမှာနေပုဂ္ဂနေဇာဘရင်မိသွားခဲ့ပါတယ်။ဒံယေလအခန်းကြီး၄အငယ်29ကနေ32မှာကြည့်မယ်ဆိုရင်တော့နေပုဂ္ဂနေဇာဘရင်ဟာသူ့ရဲ့နန်းတော်ပေါ်မှာရှောက်သွားပြီးတော့မှသူ့ရဲ့နန်းတော်ကိုကြည့်သူ့ရဲ့နိုင်ငံကိုကြည့်ပြီးတော့မှသူ့ကိုယ်သူချီးမြှောက်တဲ့စကားကိုပြောပါတယ်။ဒါဟာငါနိုင်ငံတည်ရန်ငါရှေ့ဘုံတော်ချီးမြှောက်ရဖို့ငါတကူ
အာနုဘောအားဖြင့်ငါတီလုပ်တဲ့ဘာဘီလုံမြို့ကြီးမဟုတ်ဘူးလားဆိုတော့မှသူ့ကိုယ်သူချိမြောက်ခြင်းနဲ့အတူမှတ်ဆိုလိုက်ပါတယ်အဲ့လိုစကားကိုမှတ်ဆိုလိုက်တဲ့အချိန်အတွင်းမှာပဲကောင်းကင်ကနေပြီးတော့မှအသံဘလို့အသံထွက်လာလဲဆိုရင်အိုးနေပုတ်ကနေစာမင်းကြီးနားထောင်တော့နိုင်ငံတော်ဒီတင့်လက်မှရွေ့သွားပြီးတင့်ကိုလူစုတဲကနင်ထုတ်ပြီးတော့မှမြေတိရစ္ဆာန်တို့နဲ့အတူနေရာချကြလိမ့်မယ်အမြင့်ဆုံးသောဖရာသည်လောကီနိုင်ငံကိုအုပ်စိုး၍ပြီးလို့သောသူတို့အားပြီးတော်မူသည်ကိုမြင်ကြည့်မသိမမှတ်မီကာလ9နှစ်ပတ်လုံးနွားကဲ့သို့မြက်ကိုစားလျက်နေရမယ်ဆိုတော့အတန်ထွက်ပေါ်လာပါတယ်။နေပုဂ္ဂနေစာပင်ဟာငါဆိုတဲ့ဇာတိစိတ်ကြီးလာတာနဲ့တပြိုင်တည်းချက်ချင်းပဲသူ့ရဲ့အိမ်မထဲကအတိုင်းပဲဖြစ်သွားခဲ့ရပါတယ်။ခုနှစ်နှစ်တိုင်တိုင်တိရစ္ဆာန်စိတ်နဲ့နေလိုက်ရပါတယ်။ခုနှစ်နှစ်ကြာပြီးတဲ့နောက်နေပုဂ္ဂနေစာပင်ဟာဖယားသခင်ကအရာခတ်သိန်းကိုအုပ်စိုးနေတဲ့ဖယားဖြစ်ကြောင်းပြန်သတိရတဲ့အခါမှာတော့တိရစ္ဆာန်စိတ်ကနေပြီးတော့မှပဂရီလူစိတ်ကိုပြန်ပြမရလာပါတယ်ဒံယေလအနာဂတိကျမ်းအခန်းကြီး၄အငယ်36မှာနေပုကနိဇာကဘလူပြန်ပြမပြောတယ်လဲဆိုရင်ထိုအခါငါစိတ်ပဂရီဖြစ်ပြန်၍ငါနိုင်ငံဤအတရေဘုယမန်ကဲ့သို့တင့်တယ်ခြင်းအယောင်အစင်းနှင့်ပြည့်စုံ၍တိုင်ပင်သောမူတော်မတ်တော်တို့သည်ညီလာခံဝင်ကြလင်ငါဤအာနာတိမြဲဤလို့အဲ့မှာပြောထားပါလေငါဘုံအာနုဘော်လဲရခင်ထက်တိုးပွားဤလို့ဆိုလိုက်ပါလေအဲ့တော့ကျွန်တော်တို့လူသားတွေဟာလည်းပဲကိုယ့်ရဲ့ဇာတိအားဖြင့်အသက်ရှင်ပြမဘုရားသခင်ကိုမချီးမြှောက်ဘဲနဲ့ကိုယ့်ကိုယ်ကိုချီးမြှောက်နေတဲ့အချိန်မျိုးမှာပဂတိစိတ်ပျောက်သွားတတ်ပါတယ်အဲ့လိုပဂတိစိတ်ပျောက်သွားတဲ့နေရာမှာဘုရားသခင်ဟာချီးမြှောက်ရာဘုရားဖြစ်တယ်ဆိုတာနားလေပြမဘုရားသခင်စီကိုပြန်လာကြဖို့ဖြစ်ပါတယ်။ဟောရှိအနာဂတ်တိကျမ်းအခန်းကြီး6အငယ်1မှာလာကြထာဝရဘုရားထံတော်သို့ပြန်ကြကုန်အံ့ကိုတော်သည်ကြိုက်ဖြတ်တော်လဲပဂတိဖြစ်စီတော်မူမည်။ဒဏ်ခတ်တော်လဲအနာကိုစီးစီတော်မူမည်လို့ပြောထားပါတယ်။ကျွန်တော်လူကာအခန်းကြီး8အငယ်26ကနေ35မှာကျွန်တော်လေကောင်ရဲ့အဖြစ်အပျက်ကိုကျွန်တော်တွေ့ရပါတယ်။ဂါလိလဲပြည်အိုင်တစ်ဖက်ဖြစ်တဲ့ဂါဇရပြည်ကိုတခင်ကတော်ယေရှုတို့ရောက်တဲ့အခါမှာကုန်းမော်ကိုတက်တဲ့အခါမှာလေကောင်နဲ့ဆုံပါတယ်လေကောင်ဟာအဝတ်ကိုမဝတ်ဘူးအိမ်မှာမနေဘူးတင်းချိုင်းမှာနေတယ်အဲ့တော့ခရစ်တော်ကိုတွေ့တဲ့အခါမှာပြတ်ဝော့ပြီးတော့မှအပြင်းဆုံးသောဘုရားသခင်သားတော်ယေရှုကိုတော့ကျွန်တော်နဲ့ဘာဆိုင်တယ်ကျွန်တော်ကိုညှင်းဆဲတော်မမူမဲ့အကြောင်းတောင်းပန်ပါတယ်ဆိုပြီးမှကြီးခဲ့အပန်နဲ့အော်ဟစ်ပြောဆိုပါလေအဲ့လိုပြောတဲ့အကြောင်းကတော့နတ်ဆူဟာအဲ့ဒီလူကိုခဏခဏဖမ်းဆီးပြီးတော့မှသူ့ကိုခြေချင်းတွေတန်ကျိုးတွေနဲ့အကျဉ်းချထားပေမဲ့လည်းအဲ့ဒါကိုဆွဲဖြတ်ပြီးတော့မှသူ့ကိုနတ်ဆူကမျိုးမျိုးနှိပ်စက်လက်ရှိတဲ့အကြောင်းကိုအဲ့မှာတွေ့ရပါတယ်အဲ့တော့သခင်ကတော်ယေရှုကသူ့ရဲ့ပုံစံကိုကြည့်ပြီးတော့မှညှဉ်းညူးတဲ့နတ်ကိုအဲ့ဒီလူထဲကနေပြီးတော့မှထွက်သွားဖို့အမိတ်ပေးခဲ့ပါလေအဲ့လိုအမိန့်ပေးတဲ့အခါမှာအဲ့မှာနတ်ဆိုးတွေကအဲ့မှာထွက်သွားတာကျွန်တော်တွေ့ရပါတယ်တခင်ကတော်ယေရှုကအဲ့မှာမေးပါတယ်မင်းနာမည်ဘယ်လိုလဲလို့မေးတဲ့အခါမှာအဲ့ဒီလူကနတ်ဆိုးအများဆွဲတဲ့အတွက်ကြောင့်မလို့ကျွန်တော်နာမည်ကတော့လေကောင်ဖြစ်ပါတယ်ဆိုတော့မှရှောက်ပြီးတော့မှအဲ့မှာနတ်ဆိုးတွေကမထွက်ခင်မှာအနှက်ဆုံးသောအရက်ကိုတွားစီဖို့တွားစီခြင်းကမနှင်ဖို့အဲ့ဒီမှာတောင်းပန်ကြပါတယ်အဲ့ဒီညမှာကျွန်တော်ကြည့်မယ်ဆိုရင်သခင်ကတော်ယေရှုကတနေ့မှာတရားစီရင်မဲ့ဖျားဖြစ်ပါတယ်ဒီနတ်ဆိုးတွေဟာလည်းပဲသူတို့နဲ့သက်ဆိုင်တဲ့ငရဲကိုသူတို့တွားမှာဖြစ်ပါတယ်ငရဲကိုတွားမယ်ဆိုတာသူတို့ကသိပြီးသားဖြစ်ပါတယ်ဒါကြောင့်မလို့လေလောလောဆယ်ငရဲရဲ့ဒဏ်ကိုမခံစားဖို့ရန်အတွက်သခင်ကတော်ယေရှုကိုလောလောဆယ်တောင်းပန်နေခြင်းပဲဖြစ်ပါတယ်အဲ့တော့အဲ့ဒီအရက်မှာတောင်ပေါ်မှာဝတ်တည်အဲ့မှာရှိပါတယ်အဲ့ဒီဝက်ထဲကိုဝင်ဖို့ရန်အတွက်နတ်ဆိုးတွေကအဲ့မှာတောင်းပန်တဲ့အခါမှာသခင်ကတော်ယေရှုကအခွင့်ပေးပါတယ်အဲနတ်ဆိုးတွေကလည်းပဲအဲ့ဒီလေကောင်ဆိုတဲ့လူစီကနေပြီးတော့မှထွက်ပြီးတော့မှဝက်ထဲကိုဝင်တဲ့အခါမှာဝက်တွေဟာအန်ကန်းဆောက်ကိုတဟုန်တို့ပြည့်စင်ပြီးတော့မှအားလုံးတည်ကြတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဝက်ကြောင်းတဲ့သူတွေကလည်းပဲအဲ့ဒီအဖြစ်အပျက်တကူတွေ့တဲ့အခါမှာပြည့်ပြီးတော့မှမြို့ထဲကို
တည်တင်းနေသွားပြမပြောပါတယ်လူတွေကအဲ့ဒီအမှုအရာကိုကြည့်ပွင့်ရတဲ့ထွက်လာကြပါတယ်တခင်ကတော့ယေရှုတို့ရှိတဲ့နေရာရောက်တဲ့အခါမှာနတ်ဆိုးထွက်သွားတဲ့သူဟာအဝတ်ကိုဝတ်ပြမပဂတိစိတ်နဲ့တခင်ကတော့ယေရှုရဲ့ခြေတော်ရင်မှာထိုင်နေတယ်ဆိုတော့တွေ့ကြပါတယ်အဲ့ဒီလေကောင်နတ်ဆိုးဆွဲတဲ့သူဟာတခင်ကတော့ယေရှုကနတ်ဆိုးကိုသူ့ရဲ့အထဲကနေပြမနင်းထုတ်တဲ့အခါမှာသူ့ရဲ့ငကူမူလပဂတိစိတ်ကိုပြန်ရသွားတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ကျွန်တော်ယောမအခန်းကြီးရှင်အငယ်6မှာရှင်ပေါလုဘာပြောခဲ့တယ်လဲဆိုရင်ဇာတိပဂတိစိတ်တဘောသည်တည်ခြင်းအကြောင်းဖြစ်၏ဝိညာဉ်ပဂတိစိတ်တဘောသည်အသက်ရှင်ခြင်းအကြောင်းနဲ့ငြိမ်သက်ခြင်းအကြောင်းဖြစ်၏လို့အဲ့မှာပြောခဲ့ပါတယ်ရှင်ပေါလုကိုယ်တိုင်ကသခင်ယေရှုခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်လက်မခံခင်ဘာသာရေးကိုဇာတိစိတ်နဲ့ပြုမှုလှုပ်ဆောင်ခဲ့ပါတယ်ခရစ်တော်ကိုယုံကြည်ကူးစားတဲ့ခရစ်တော်နောက်ကိုလိုက်တဲ့သူတွေကိုလည်းပဲလိုက်လံတပ်ဖြတ်ညှင်းဆဲဖို့ကြိုးစားအားထုတ်ခဲ့တဲ့သူလည်းဖြစ်ခဲ့ပူပါတယ်ဒါပေမဲ့ရှင်ပေါလုကိုယ်တိုင်ခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံပြီးတဲ့နောက်ပိုင်းမှာရှင်ပေါလုဟာသူ့ရဲ့ပဂတိစိတ်မှာဇာတိအားဖြင့်အသက်မရှင်တော့ဘဲနဲ့ဝိညာဉ်သဘောအားဖြင့်အသက်ရှင်တဲ့အခါမှာသူကိုယ်တိုင်ကဘာပြောတယ်လဲဆိုရင်ကောရိန္သုဩဝါဒစာပထမဆုံးအခန်းကြီးနဲ့အငယ်16မှာရှင်ပေါလုကိုယ်တိုင်သူ့ရဲ့ဇာတိပဂတိစိတ်နဲ့အသက်မရှင်တော့ဘဲနဲ့ပဂတိစိတ်ထက်တာလွန်ကောင်းမွန်တဲ့သူ့ရဲ့အထင်မှာအသက်ရှင်နေတဲ့ခရစ်တော်ရဲ့စိတ်အားဖြင့်အသက်ရှင်သွားခဲ့တာတွေ့ရပါတယ်ပဂတိစိတ်ပျောက်တဲ့သူဆိုတာယွတ်နေတဲ့သူကိုပြောတာဖြစ်တယ်ဆိုတာအခုနှုတ်ကပတ်တော်ကယုံကြည်သူတွေကိုဖော်ပြနေပါတယ်ပရောဖက်ရဲ့အလိုတော်ကတော့လူတွေဟာခရစ်တော်ကိုကယ်တင်ရှင်နဲ့အသက်သခင်အဖြစ်ယုံကြည်လက်ခံကြဖို့ဖြစ်ပြီးမှယုံကြည်သူဖျားသားသမီးတွေဖြစ်လာဖို့အလိုရှိနေပါတယ်ကျွန်တော်တို့တိမောသေဩဒါစာဒုတိယဆောင်အခန်းကြီးတဲ့အငယ်ခွန်မှာဗာပြောထားလဲဆိုရင်ဘုရားသခင်သည်ကြောက်တတ်သောစိတ်တဘောကိုငါတို့အားပေးတော်မူသည်မဟုတ်တကူပါသောစိတ်ချစ်တတ်သောစိတ်ရှင်လင်းသောစိတ်တဘောကိုပေးတော်မူ၏လို့ပြောထားပါတယ်အဲဒီတော့ခရစ်တော်ကိုယုံကြည်ကြတဲ့သူတွေအနေနဲ့ပဂတိစိတ်နဲ့အသက်ရှင်ကြရမှာမိမိရဲ့ဇာတိစိတ်နဲ့အသက်မရှင်ပဲအထဲမှာအသက်ရှင်နေတဲ့ခရစ်တော်အားဖြင့်ခရစ်တော်ရဲ့စိတ်နဲ့သာအသက်ရှင်သွားကြဖို့ဖြစ်ပြောမှာခရစ်တော်ရဲ့စိတ်နဲ့အသက်ရှင်တဲ့သူတွေကိုဘုရားသခင်ကအခုနကြောက်တတ်တဲ့စိတ်တွေမပေးဘဲနဲ့ချစ်တတ်တဲ့စိတ်ရှင်းလင်းတဲ့စိတ်တကူပါတဲ့စိတ်တွေပေးမှဖြစ်တဲ့အကြောင်းကိုမေတ္တာနဲ့ဝေငှတိုက်တွန်းပါတယ်ကြားနာဆင်ခြင်ခဲ့ကြတဲ့ခရစ်တော်နိုင်ကြီးအကိုမောင်တော်များအားလုံးအပေါ်ဘုရားသခင်ရဲ့ငြိမ်သက်ခြင်းတက်ရောက်ပြီးတော့မှမိမိရဲ့ပဂတိစိတ်မှာခရစ်တော်ရဲ့စိတ်နဲ့အသက်ရှင်နိုင်ကြပါစေ။အာမင်။